Hello ချစ်ပေါ်တို့အားလုံးမင်္ဂလာပါဒါနဲ့ကျွန်တော်တို့25ရက်4လ2023ဒါကျွန်တော်7နာရီတမိအတွက်ဒါကျွန်တော်မနက်ခင်းထိတ်နဲ့မနက်ခင်းအပိတ်ထိတ်ပိတ်မူဆိုင်လေးပဲဖြစ်ပါတယ် Okay ကျွန်တော်တို့ကနေ့တနေ့ကတော့ကျွန်တော်ရဲ့ချစ်ပေါ်တွေဒါကျွန်တော်တို့ပတ်သီးသမားတွေနဲ့ဒါကျွန်တော်တို့ဝမ်းကျင်းကိုကျွန်တော်တို့တည်တည်ရှာသာသနာလေးညာရှိလို့အသုံးပြုရချစ်ပေါ်ရအောင်တိတိမီရမယ်လို့မျှော်လင့်ပါတယ်ဘာကြောင့်လဲဆိုတော့ဒီမှာကျွန်တော်တို့24ရက်4လ2023ဒါကျွန်တော်တို့ကနေ့တနေ့ကိုတင်ပေးလိုက်တယ်နှစ်ခုံပေါ့နော်နှစ်ခုံဝန်ကြီးတို့မို့နှစ်ခုံပတ်တီးရဒါကျွန်တော်တို့မနက်ခင်းမှာနှစ်ငါညနေခင်းမှာခွန်တစ်ဆိုတော့ကျွန်တော်ရဲ့ချစ်ပိုလေးနှလုံးစလုံးအပြီးပြီးသွားတယ်ပေါ့နော်โอเคပါဒါကျွန်တော်တို့မနက်ဖမ်းမှာလေကျွန်တော်ဒီလိုဝန်ကြီးပုံစံကိုကျွန်တော်ထပ်မံပြီးတော့ကြိုးစားပြီးရှာဖွေတင်ပေးပါမယ်โอเคမနက်ဖမ်းမှာကျတော့ကျွန်တော်ဒီပေါ့ဒီလိုဝန်ကြီးပုံစံနဲ့ပြီးရခါမှာကျွန်တော်ဘရိတ်လိုက်မှာကျွန်တော်တင်မယ်နော်โอเคကျွန်တော်တို့ကနေ့ရတော့ကျွန်တော်ဒီတပတ်စာလာတဲ့ချစ်ပိုလေးရတော့တော်တော်လေးကိုမှတန်တန်လေးဒါကျွန်တော်တို့ညက်သွားတယ်ပေါ့နော်โอเคဒါတော့ကျွန်တော်တို့ဒီ၄လပိုင်းကျွန်တော်တည်တံပေးရပါပေါ့နော်၄လပိုင်းကျွန်တော်24ရက်နေမှာပြီးရခါမှာ28ရက်နေအထိတပတ်စာအထူးပတ်တီးပေါ့နော်အကျွန်တော်မူလေးနဲ့ခြာပြခြင်းဖြစ်ပါတယ်โอเคဒီမှာကျွန်တော်တို့ပြီးလိုက်တာကခွန်ပတ်တီးပေါ့နော်တပတ်စာအထူးမွေးကက်က80ခွန်9ရက်ခွန်1ရက်ခွန်6ရက်ခွန်8ဒါကျွန်တော်9ခွက်ပုံမှန်ပေးရပေါ့နော်โอเคဒီမှာကျွန်တော်နောက်ထပ်အောက်မှာကျွန်တော်ရှင်းပြထားသေးပြီပေါ့နော်ချစ်ပေါ်အနေနဲ့အမြဲများလူချင်းနေဆိုရင်ပတ်တီးကိုအားမတားဘူးဆိုရင်ကျွန်တော်ရွေးချယ်ပြီးထားတဲ့မွေးကက်9ခွက်ကိုပဲရှင်းစားတို့ပြီးထိုးပါခင်ဗျာနော်ပြီးရခါမှာ space ရဲ့အမြဲကြံပါမယ်နောက်တစ်ခုကတော့ပတ်တီးပဲဒါကျွန်တော်တို့ချွတ်ကြလဲပတ်တီးပဲအားတန်တယ်ပတ်တီးပဲပတ်တယ်ပေါ့နော်အဲအဲ့ဒီမိတ်ဆွေတွေကဒါကျွန်တော် space ကြိုင်ပြီးထားတယ်ပေါ့နော်ပတ်တီးပဲရှယ်တက်တန်လေးကစားခြင်းနဲ့ချစ်ပေါ်တို့ကလည်းအစနိကစားကြိုက်လောက်တာရှင်းစာတို့ပါခင်ဗျာဆိုတော့ကျွန်တော်တို့လေးဒီမှာပေါ့နော်ဒီပတ်တီးရောမွေးကက်ရောဒါကျွန်တော်တို့နှစ်ဖြက်ပေါ့နော်နှစ်လိုင်းဆိုရင်နှစ်သီးစာအောင်သွားတယ်ပေါ့လေနော်အကဲကျွန်တော်ကဒီမူရီကိုရှာတာကဒီနောက်ပိုင်းမှာကျွန်တော်စီချောကိုတော်တော်လိုက်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာတစ်ချက်ပြန်ပြမယ်နော်ဒီအနီကက်ကိုကြည့်မယ်ဆိုရင်ခွန်ပြီးတဲ့ခါမှာခွန်ပြီးတော့ဒီမှာခွန်ပြီးတော့ဒီမှာခွန်နော်အဲ့လိုစီချောလေးပါကျွန်တော်ပြန်မြို့ကြည့်တာပါနောက်တစ်ခုကျွန်တော်ဒီပတ်တီးတွေမွေးကက်တွေထုတ်တဲ့အခါမှာကျွန်တော်ကမမာလေးထုတ်ပါတယ်ဒီမှာကျွန်တော်တစ်ချက်ပြန်ပြမယ်နော်လေးလပိုင်း24ရက်နေ့မှာကျွန်တော်26ရက်နေ့အထိစီနီယာဟူးမက်ကျော်ပတ်တီးဒါတော့ကျွန်တော်တို့တွက်နီးမဟုတ်တော့ဘူးပေါ့နော်ဒါကျွန်တော်စီနီယာဆိုတော့ကဒီပို့ကိုကျွန်တော်တည်ချာလေးရှင်းပြလိုက်ဆိုတော့ကတူးဒီတမမှန်လို့ရှိရင်ကျွန်တော်တို့ထိုးတဲ့သူမှန်တယ်ဗျာနဲ့ဒါကျွန်တော်ကစားတည်ချာလေးတတန်လိုက်တန်တန်လေးကစားနေချစ်ပေါ်ရီရနော်ကျွန်တော်ရှင်းပြတာကိုပြီးဆုံးလို့ကြည့်စီရှင်းနေပေါ့နော်โอเคဒီမှာကျွန်တော်ဒါတော့ကျွန်တော်ဒါတွက်နီးမဟုတ်ဘူးဒီမှာကျွန်တော်ဒီ3မိနစ်တစ်ဖြက်မှာကြည့်မယ်ဆိုရင်ခွန်နော်3မိနစ်တစ်ဖြက်မှာခွန်နေကြတယ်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 ခွန်နေခွန်နေခွန်နေနော်ဟူးမက်ကျော်အထုပတ်တီခွန်ပတ်တီဆိုတော့ပတ်တီပြအချွတ်ကျော်လို့ဒါကျွန်တော်ပတ်တီကိုဇာတို့မောင်းပြန်လိုက်တဲ့ချစ်ပေါ်အတွက်ဒါကျွန်တော်ရှယ်တန်တန်လေးကင်မိထားတယ်ပေါ့နော်ပတ်တီကိုမလိုက်ချင်ဘူးကိုကမွေးကက်လောက်ပဲတက်နိုင်တယ်ဆိုတော့မိတ်ဆွေတွေကလည်းဒီမှာကျွန်တော်ဆိုတော့ကအဲ့ဒီပတ်တီနဲ့ညွယ်ပြီးတော့ဒီမှာကျွန်တော်ငါးခွက်လောက်ထုတ်ပေးထားတယ်ပေါ့နော်အောက်မှာလည်းကျွန်တော်ရှင်းပြပေးထားပါတယ်ဆိုတော့ကျွန်တော်တို့မွေးကက်နဲ့ပတ်တီကတော့ဒါကျွန်တော်တို့ဒီနေ့ထွက်သွားပြီပေါ့နော်โอเคကျွန်တော်တို့ဒီတနင်္ဂနွေနေ့ရပေါ့နော်ကျွန်တော်ဒီကန်ဆယ်ဖြစ်တဲ့လူတွေဆောနကဖိုင်ဘာမှာလာမိထားပါတယ်โอเคပြန်ပြီးတော့ဝင်လို့ရမှာမင်းကျွန်တော်ဘရိတ်ကတော့မထွက်သေးဘူးပေါ့နော်โอเคမနေ့ဖန်လောက်ဘရိတ်ကတော့ထွက်ဖို့အလားလာတော့အများကြီးရှိပါတယ်အဲ့ဒါဆိုတော့ကျွန်တော်ဒီပေါ့အဲ၄ရက်၈ကြိမ်စာကြံသေးတယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်ကြံ၄ရက်ကိုကျွန်တော် special ပတ်သီးတစ်လုံးနဲ့မွေး၅ခွက်ကိုထပ်မံပြီးတော့ကျွန်တော်စူးစမ်းပြီးထုတ်ပါမယ်မူနေပါပို့ပါမယ်နော်โอเคလာခြင်းနဲ့ချစ်ပေါ်တွေကကျွန်တော်ရေမပြောင်းလေသော Viber Number 39260 9338ကိုလာလို့ရပါဘူးနော် Viber တစ်မျိုးလေးသာလာလို့ရပါမယ်။ခရင်ညာကြီးကျွန်တော်ဒီ online ဖွင့်တဲ့အချိန်ဒီပေါ့နော်ကျွန်တော်ဒီမိုးအလင်းတော့မိုးချစ်ပေါ်တွေကျွန်တော်ဒီပေါ့3နာရီ4နာရီထိုးအထိကျွန်တော်မူရှာမှာပေါ့နော်မူလဲဆိုင်လဲဆွဲတွေရှိတယ်ရောလေအဲ့ဒါဆိုတော့ကျွန်တော်မအိတ်သေးသေးဝင်လာလို့ရပါမယ်။မနေ့ဖန်မှာလဲဒါကျွန်တော်တို့ထိုးချိန်အမီလာလို့ရမယ်ပေါ့နော်okay ငွေကြေးအသက်ပြကျွန်တော်မြန်မာငွေကျပ်နှစ်တော်ယူပါတယ်ပေါ့နော် okay မြန်မာငွေကျွန်တော်ဒီနှစ်တော်ယူပါတယ်စိတ်ဝင်စားတဲ့ဆိုရင်လာခဲ့ပါတခုပြောချင်တာကဒီနောက်ပိုင်းညီမှာကျွန်တော်ခဏခဏပြောပါတယ်နေ့တိုက်တွေကကြတော့ကျွန်တော်တို့တွေတိတ်ပြီးတော့ကစားလို့အဆင်မပြေဘူးနော်ဈေးဘိုးတတားလောက်ပဲကစားလို့အဆင်ပြေမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီပေါ့ကနန်းက10လုံးရှိတယ်ပေါ့နော်10လုံးကိုကျွန်တော်တို့ပြန်ကြတီထက်တယ် break တီထက်တယ်ဆိုရင်ကျွန်တော်တို့တွေအားသာချက်ကတော်တော်လေးကိုမှနေ့တိုက်ကစားတဲ့ဆိုရင်စောက်ရုပ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီကနန်းဆယ်လုံးပဲရှိရပြာတုံညာနေပြီးတော့ကျွန်တော်တို့အဲကိုတီကနန်းဆယ်လုံးပဲရှိရပေါ့နော်အဲ့ဒီကနန်းဆယ်လုံးကိုမှကျွန်တော်တို့ကဒီကျွန်တော်တို့ကျင်းတည်တဲ့မူတတနာလေးမူတန်တန်လေးရှာပြီးတော့ကျင်းတည်တဲ့ပက်ပြီးမွေးကက်ပဲစားထိုးပြီးတော့လိုက်မယ်ဆိုရင်ဒါကျွန်တော်တို့တွေအမျက်ကအများကြီးကျန်တယ်
ဒီနောက်ပိုင်းမှာကျွန်တော်လည်းအဲ့ဒီနီးစနစ်ကိုပေါ့နော်ပတ်တိချရတဲ့အခါမှာကျွန်တော်ဒီစီဂျောပေါ့နော်စီဂျောစီနီယာနဲ့ကျွန်တော်ကြိုက်ပြီးတော့ထုတ်တယ်တနာနာနာလေးတန်တန်လေးကျွန်တော်ထုတ်လိုက်တဲ့အခါမှာဒီအောင်လာတဲ့တော်တော်လေးကိုမှအောင်နေပေါ့နော်အဲ့ဒါဆိုတော့ chip boy အနေနဲ့ဒါကျွန်တော်ရှယ်တန်တန်လေးကြံရဲကြံလေးချိန်စာကိုရှယ်တန်တန်လေးပေါ့နော်တနာနာလေးအမျက်လူချင်းနဲ့ဆိုရင်တော့လာခဲ့ပါကျွန်တော်လုတ်ပြီးလို့ရပါတယ်ပေါ့နော်โอเคဘာတွေပြည့်မဲ့ဆိုရင်ကျွန်တော်နှစ်ခုပဲပြီးပါတယ်အခုကျွန်တော်ဒီပတ်တိနဲ့ break ကထွက်သွားပြီဆိုတော့ဒုတိယမြောက်ပတ်တိနဲ့ဒါကျွန်တော်မွေးကဲ့ရင် break ရင်ရမယ်ပေါ့နော်နှစ်ခုပေါင်းမြန်မာငွေကျက်ကျွန်တော်နှစ်တော့ယူပါတယ်ဗျ okay ပါစကားကြီးပြောတာများသွားပြီအမားပါတာရှင်ကျွန်တော်ရဲ့ chip board ကနည်းနည်းလေးနားလေးပြီးဖို့အတွက်မြစ်တာရက်ခံအပ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာ25ရက်လေးလာ2023ဒါကျွန်တော်နေ့တိုက်ကိုကြိုက်တဲ့ chip board အတွက်ကျွန်တော်ဒီတန်တန်လေးထုတ်ပြလိုက်ပါတယ်ဒါကျွန်တော်ဈေးဘူးလောက်ပဲကစားလို့ရမယ်နော်ဒီထဲမှာမှာကိုကကို့မှာရှိနေတဲ့ brain နဲ့တွားပြီးတော့ kite တယ်ဆိုရင်တင်ခွက်ပေါ်ပြာเนาะအဲ့လိုလေးကျွန်တော်တို့သုံးလို့ရပါမယ်ဆိုကျွန်တော်တို့ဒီမနက်ခင်းထိတ်မနက်ခင်းထိတ်ကကျွန်တော်ဘယ်လိုစောင့်လဲဆိုကျွန်တော်ဒီကနေစပါမယ်ဗျာငါခွန်ပြီးတဲ့ခါမှာတိတ်ကျွန်တော်တို့သုံးလုံးပေါင်းကြီး okay ငါခွန်ပေါင်းကြီးကျွန်တော်နှစ်နှစ်ရဲ့တိရဲ့ပေါင်းသုံးသုံးရဲ့ power ရှစ်သုံးရဲ့နှက်ခက်ကငါ okay အဲ့ဒီသုံးရှစ်ငါကကျွန်တော်ဒီမှာခွန်သုံးညာတိတ်ခွန်ကျွန်တော်တို့လေးလုံးပေါင်းကြီးခွန်သုံးညာပေါင်းကြီးခွန်ခွန်ရဲ့တိရဲ့ပေါင်းရှစ်ရှစ်ရဲ့ခွန်ရဲ့ပေါင်းကြီးကျွန်တော်တို့ငါโอเคကျွန်တော်ဒီလေးလုံးပေါ်ရင်ငါလည်းကျွန်တော်စောလင်းကဒီ3ရှင်ငါးထဲမှာဒီငါးတစ်လုံးနဲ့ငါးချင်းငါးသွားပြီးတော့ဘုံတူညီနေလို့ဒီမှာသူကကျွန်တော်မနေ့ခင်မှာခွန်ကိုဆိုတော့ခွန်ထိတ်စီလေးပြီးပါလေโอเคပါဒီမှာလည်းကျွန်တော်ကဒီပေါ်ရဲ့ formula နေစနေတိုင်းမှာပဲခွန်1ငါးကျွန်တော်တို့3လုံးပေါ်ရင်เนาะခွန်1ပေါင်း8 8ရဲ့ငါးရဲ့ပေါင်းရင်တော့3โอเค3ရဲ့ power 8 3ရဲ့နက်ခတ်ကငါโอเคအဲ့ဒီ3ရှင်ငါးကဒီမှာကျွန်တော်တို့ငါ9 9 6ကျွန်တော်တို့လေးလုံးပေါင်းကြီးโอเคငါငါပေါင်းကြီး3ည3ည9ရဲ့ပေါင်းကြီး9 9ရဲ့6ရဲ့ပေါင်းကြီးကျွန်တော်တို့ငါโอเคကျွန်တော်ဒီလေးလုံးပေါင်းကြီး9ရဲ့ကျွန်တော်စောင်းလိုက်ကဒီ3ရှင်9ရဲ့မှာဒီ9တစ်လုံးနဲ့ငါချင်းငါသွားပြီးတော့ဘုံတူညီလို့ဒီမှာသူကကျွန်တော်တို့ကိုမနေ့ခင်မှာ6တိဆိုတော့6ထိတ်လေးပြေးပါတယ်โอเคပါဒီမှာလည်းကျွန်တော်တို့ကဒီပေါ်ပြင်းရဲ့ formula နေစနေတိုင်းပါပဲ3ည9 3ကျွန်တော်တို့3လုံးပေါင်းကြီး3ည9ပေါင်းကြီး9 9ရဲ့3ရဲ့ပေါင်းကြီးတော့8 okay 8ရဲ့ power 3 8ရဲ့နက်ခတ်က1 okay အဲ့ဒီ8 3 1ကဒီမှာကျွန်တော်တို့ဒီပေါ်ပင်ရဲ့ formula နင်းစင်နိုင်ပါပဲ3 1 3 6ကျွန်တော်တို့4လုံးပေါင်းကြီး okay 3 1ပေါင်းကြီး4 4ရဲ့ကျွန်တော်3ရဲ့ပေါင်းကြီးခွန်ခွန်ရဲ့6ရဲ့ပေါင်းကြီးကကျွန်တော်တို့3 okay ဒီ4လုံးပေါင်းရင်3နဲ့ကျွန်တော်စောင်းကဒီ8 3 1ထဲမှာဒီ3တစ်လုံးနဲ့3ချင်း3သွားပြီးတော့ဘုံတူကြီးလို့ဒီမှာသူကကျွန်တော်တို့မနက်ခင်းမှာ6လေးဆိုတော့6ထိပ်စီလေးပြေးပါတယ်။ Okay ဒီမှာလည်းကျွန်တော်တို့ကဒီဘော်ပင်ရဲ့ formula နေစနေတိုင်းပါပဲ။3ည3 3ညကျွန်တော်တို့3လုံးပေါင်းရင်3ည3ပေါင်းရင်3 3ရဲ့3ညရဲ့ပေါင်းကြီးက3 Okay 3ရဲ့ power 8 3ရဲ့နက်ခတ်က9 Okay အဲ့ဒီ3 8 9ကဒီမှာကျွန်တော်တို့ခေါ်4 3ည2ကျွန်တော်တို့4လုံးပေါင်းရင်ခေါ်4ပေါင်း1 1ရဲ့3ညပေါင်း1 1ရဲ့2ရဲ့ပေါင်းကြီးကျွန်တော်တို့3 Okay ကျွန်တော်တို့ဒီ4လုံးပေါင်းရင်3နဲ့ကျွန်တော်စောင်းလင်းကဒီ3 8 9တွေမှာဒီ3တစ်လုံးနဲ့3ချင်း3သွားပြီးတော့ဘုံတူကြီးလို့ဒီမှာသူကကျွန်တော်တို့မနက်ခင်းမှာ2 9ဆိုတော့2ထိပ်စီလေးပေးခဲ့ပြန်ပါတယ် Okay အဲ့ဒါဆက်ပြီးမယ်ဆိုရင်ကျွန်တော်တို့ကဒီဘော်ပင်နဲ့ formula နေစနေပါပဲ9 3ည6ကျွန်တော်တို့3လုံးပေါင်းကြီး9 3ည6 9 9ရဲ့6ရဲ့ပေါင်းကြီးက9 okay 9ရဲ့ power 3ည9ရဲ့နက်ခတ်က3 okay အဲ့ဒီ9 3ည3ကကျွန်တော်ဒီမှာ6 9 6ကျွန်တော်တို့sorry 3လုံးပေါင်းကြီး तू ကကျွန်တော်တို့မှာရှိတာက6 9 6ကျွန်တော်3လုံးပေါင်းကြီးမဲ့ရှိတယ်ဆိုတော့ तू ကသူ့ရဲ့ formula ဖြစ်စဉ်ကကျွန်တော်4လုံးပေါင်းကြီး9 3ည3ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့ပေါင်းလိုက်မှာပဲ okay 6ပေါင်းနဲ့2ရဲ့9ရဲ့ပေါင်းကြီးတော့ခွန်3လုံးပေါင်းကြီးခွန်ပေါ့နော် okay ကျွန်တော်9ဖြစ်ဖို့အတွက်4လုံးပေါင်းကြီး9ဖြစ်ဖို့အတွက်ကျွန်တော်ခွန်ရဲ့ကျွန်တော်တို့ကရှိရပေါင်းကြီး9ဆိုပြီးရတယ်။နောက်တစ်ကျွန်တော်တို့ဒီပေါ့လေးလုံးပေါင်းကြီး3ညဖြစ်ပြရမယ်ဆိုရင်ခွန်ရဲ့3ရဲ့ပေါင်းကြီး3ညလေးလုံးပေါင်းကြီး3ဖြစ်ပြရမယ်ဆိုရင်ခွန်ရဲ့6ရဲ့ပေါင်းကြီးကျွန်တော်တို့3ဆိုပြီးတော့ရမယ်ပေါ့နော်။ Okay ဆိုကျွန်တော်တို့ဒီ9 3ည3ဖြစ်စင်နေကျွန်တော်တို့အနက်ဖန်25ရဲ့လေးလာ2023စနေတိုင်းဒီမတွေဒါကျွန်တော်တို့ထိသိကြိုက်တဲ့မိတ်ဆွေတွေအတွက်ထိသိချွတ်ကြတဲ့ထိသိ3လုံးကြိုက်တယ်ပေါ့နော်။အဲ့ဒီမိတ်ဆွေဒါကျွန်တော်တို့အကောင့်လို့ထိသိရအောင်8 3 6ဆိုပြီးထိသိ3လုံးကျွန်တော်ထပ်မဲ့ပြီးတွေ့ထားပါတယ်ပေါ့နော်။တွေ့ထားပါတယ်။ Okay ဒါတော့ကျွန်တော်တို့မနက်ခင်းအပိတ်ပဲဖြစ်ပါတယ်။okay မနက်ခင်းအပိတ်မူလီကကျွန်တော်တို့ဒီလိုလေးရှိပါမယ်ဗျ16နှလုံးပေါင်းကြီးခွန်ပေါ့နော် okay ခွန်ရဲ့ power 1ခွန်ရဲ့နက်ခတ်က3ည okay အဲ့ဒီခွန်နဲ့3ညကဒီမှာကျွန်တော်တို့3 9 5ကျွန်တော်တို့3လုံးပေါင်းကြီး3 9ပေါင်းကြီး2 2ရဲ့5ရဲ့ပေါင်းကြီးကျွန်တော်တို့ခွန် okay ကျွန်တော်ဒီ3လုံးပေါင်းကြီးခွန်နဲ့ကျွန်တော်ဆုံးတော့ဒီခွန်နဲ့3ညထဲမှာဒီခွန်တစ်လုံးနဲ့ခွန်ချင်းခွန်သွားပြီးတော့ဘုံတူကြီးလို့ဒီမှာသူကကျွန်တော်တို့မနက်ခင်းမှာခွန်9ဆိုတော့9အပိတ်လေးပြပါတယ်okay ပါဒီမှာကျွန်တော်တို့ကဒီပေါ်ပင်ရဲ့ formula နေစနေမှာပဲ9 1နှလုံးပေါင်း6 okay 6ရဲ့ power 1 6ရဲ့နက်ခတ်က9 okay အဲ့ဒီ6 1 9ပါဒီမှာကျွန်တော်တို့ခွန်1 3ကျွန်တော်တို့3လုံးပေါင်းနော်ခွန်3ပေါင်း3ည3ည1ရဲ့ပေါင်းကြီးက1 okay ကျွန်တော်ဒီ3လုံးပေါင်း1နဲ့ကျွန်တော်ဆုံးကဒီ6 1 9နဲ့မှာဒီ1 1လုံးနဲ့1ချင်း1သွားပြီးတော့ဘုံတူကြီးလို့ဒီမှာသူကကျွန်တော်တို့ကိုမနက်ခင်းမှာ6 1ဆိုတော့1ပိတ်လေးပေးပါတယ်
Okay, ba di mana jenar gua tong kon lomba itu nya, tong nya ye pawa ga nga, tong nya ye nak ga kon. Okay, eri tong nya nga kon ga di mana jenar lu. Chao li tong nya tong lomba ni, jenar lu tong nya mo, no? Chao li mo tong nya, tong nya tong nya mo tong nya. Okay, jenar di tong lomba itu nya, jenar sunga di tong nya nga kon ni ma di tong nya telung ni, tong nya dua biyo. Pong tu ni lo di mana dua jenar lu kon menek ma chao li suru li pi ba re. Okay, ba di mana jenar gua tong nya lomba itu nya, tong nya ye pawa nga, tong nya ye nak ga kon. Okay, eri tong nya nga kon ga di mana jenar lu. Chao nga chao okay changa ba ti ti ye chao ye paung jino khon mo no okay di tong lo mai khon ne jino son ga di tong nya nga khon ne ma di khon de long ne khon ji khon twa pi lo bon tu ni lo di ma twa jino lo manat khin ma ne nga so lo nga pe li pi ba de okay ai de set pi me so yin di ma jino lo wa 6 9 lo mai nga nga ye power tong nya nga ye nak kha ga tong okay ai di nga tong nya tong ga jino tong lo mai nga tong nya tong phit pi ya me so yin jino lo ma shi da ga chi pu wei twi dai me ne khon na lo mai 9 be shi so jino tong lo paung jin jino di nga phit pi ya me so yin 9 ye jino 6 ye paung jin nga naw de jino di tong lo mai tong nya ပြရမယ်ဆိုရင်9ရက်1ရက်ပေါင်းရင်3ရက်နောက်တော့ကျွန်တော်ဒီ3လုံးပေါင်းရင်3ဖြစ်ပြရမယ်ဆိုရင်9ရက်ကျွန်တော်4ရက်ပေါင်းရင်ကျွန်တော်3ဆိုတော့ကျွန်တော်ဒီပေါ့9ရက်3ဖြစ်စင်တယ်ကျွန်တော်တို့နက်ဖဲ25ရက်4လ2023 7နှစ်တမိတွဲဒါကျွန်တော်အပိတ်3လုံးကတော့614ဆိုပြီးအပိတ်3လုံးဖြစ်ပါတယ်ဆိုတော့ကျွန်တော်မိတ်ဆွေလေးဒီမှာကျွန်တော်ဒီဇီးတုံးလေးဖြစ်သွားအောင်စင်ွေရှောက်ကိုတသားနိုင်ရိုက်ရအောင်ဒီမှာကျွန်တော်တို့တီးတန်လေးကျွန်တော်တွဲပြလိုက်ပါမယ်Okay, ဒီမှာကျွန်တော်တို့25ရက်ကျွန်တော်တို့4လ2023ပေါ့နော်Okay 7 นาที10นาทีအတွဲကျွန်တော်တို့ထိတ်ပေါ့เนาะထိတ်ကကျွန်တော်တို့ဘာရှိမလဲဆိုတော့ကျွန်တော်တို့ဒီမှာ836ဆိုရဲထိတ်သုံးလို့ရှိမယ်836ထိတ်သုံးလို့ရှိမယ်နောက်ထပ်ကျွန်တော်တို့အပိတ်ပေါ့เนาะအပိတ်သုံးလို့ကကျွန်တော်ဘာရှိမလဲဆိုတော့614ဆိုရဲအပိတ်သုံးလို့ရှိမယ်614အပိတ်သုံးလို့ရှိတယ်ထိုးခွဲ့တွဲပြလိုက်ပါမယ်76တခွဲ့ရှိမယ်71တခွဲ့ရှိမယ်84တခွဲ့ရှိမယ်36တခွဲ့ရှိမယ်31တခွဲ့ရှိမယ်34တခွဲ့ရှိမယ်เนาะโอเค66တခွဲ့ရှိမယ်61တခွဲ့ရှိမယ်64တခွဲ့ရှိမယ်เนาะโอเค2တဲ့တဲ့33 36 34 9ခွဲ့ရှိမယ်เนาะโอเคဒီနေရာမှာကျွန်တော်ဒီပေါ်ကြံလေးရဲ့အတွဲအဲနည်းနည်းလေးတစ်ချက်ပြောမယ်နော်ကြံလေးရဲ့အတွဲကျွန်တော်တို့လာခြင်းတဲ့ချစ်ပေါ်တွေကဘယ်လိုချစ်ပေါ်တွေလာသိလဲဆိုတော့ကျွန်တော်တို့တွေအဲနည်းနည်းလေးပေါ့နော်ထိထိမိစားတို့မဲ့ချစ်ပေါ်တွေအာမွေးကက်နဲ့ပတ်သည့် break ပေါ့နော် AE အကောင့်ကိုကျွန်တော်တို့ဒီပေါ်ထိထိမိစားတို့မဲ့ဆိုရင်တော့လာလို့ရပါတယ်နော်โอเคအာကျွန်တော်ရှိမှငွေကြီးအဆင်မပြေတော့မလာနိုင်ဆိုလည်းပြဿနာမရှိဘူးကျွန်တော်ဒီအာခဏိမနက်ခင်းရလို့ပဲကျွန်တော်အနေနဲ့ဒီတည့်ရတာကျွန်တော်ဒီပေါ့ဝမ်ဂျင်းပတ်သီးလေးကိုကျွန်တော်တင်ပေးမယ်မနက်မှကျွန်တော်ဒီပေါ့ break line ရေကျွန်တော်တင်းနေရအတိုင်းပေါ့နော်တည့်ရတာပတ်သီးလေးရေကိုကျွန်တော်တင်ပေးဒါကျွန်တော်ရှိမှဘာမှပေးစရာမလိုကျွန်တော်အင်တာနက်ပေါ်မှာလုံအောင်ပေါ်မှာကျွန်တော်ရှိမှငါလည်းချစ်ပေါ်တယ်ကျွန်တော်ရည်ရွယ်ပြီးတော့တီးတဲ့တင်ပေးဖြစ်ပါတယ်ပြီးရခါမှာပေါ့နော်ဒီကျွန်တော်ဒီကနက်ဆယ်လုံးမှာနှလုံးခြွိုက်တာဆိုရမလို့မိတ်ဆွေအနေနဲ့တော်တော်လေးကိုမှဒါတုံးတဲ့ရင်အကျိုးအများကြီးရှိတယ်ပေါ့နော် Okay ပါကျွန်တော်ရှိမှလာခြင်းတဲ့ချစ်ပေါ်တွေကလည်းရှေ့တန်တန်လေးကျွန်တော်လောက်ပြပါမယ်။ Okay ပါ။အားလုံးပဲကျွန်တော်ချစ်ပေါ်တို့25ရဲ့ကျွန်တော်4လ2023 7နှစ်ဒီမှာကျွန်တော်တင်ပြလိုက်တဲ့ထိုးကွက်တွေနဲ့အားလုံးပေါ့နော်။အစီအမံခေတ်ကောင်းပါစီလို့ကျွန်တော်ချစ်ပေါ်ဒီနေ့ကနေ unit ကလေး strong ပြလိုက်ပါတယ်။ Okay ပါ။အားလုံးပဲကျွန်တော်ချစ်ပေါ်တို့25ရဲ့4လ2023အားလုံးပဲတင်နေကုန်ကိုလက်ဖြစ်ပါလိမ့်ဗျာ။ Okay အားလုံးပဲဘိုင်ဘိုင်ပါ။